အမြန်အပြင်စနစ်နဲ့ရေစက်ပုံစံမျက်နှာမြင်ဒီဇိုင်းပါဝင်တဲ့ Oppo F9 Mate 10 ပွဲကိုရန်ကုန်မြို့မလီယာဟိုတယ်မှာဩဂုတ်လ30ရက်နေ့ကပြုလုပ်ခဲ့ပါတယ်။ခု Mate 10 ကရဲ့ Oppo F9 ဟာ Sunrise Red နဲ့ Twilight Blue ဆိုပြီးအရောင်ပြေးကလာဒီဇိုင်းနှစ်မျိုးကိုထုတ်လုပ်ထားတာဖြစ်ပါတယ်။Oppo ကထုတ်လုပ်တဲ့ F9 ဖုန်း ကိုမြန်မာနိုင်ငံမှာစက်တင်ဘာလ 10ရက်နေ့ကစတင်ပြီး မြန်မာကျပ်ငွေ3,9900ကျပ်နဲ့တစ်နိုင်ငံလုံးမှာရှိတဲ့ Oppo အယောင်ဆိုင်တွေမှာရောင်းချပေးသွားမှာဖြစ်ပါတယ်ခင်ဗျာ။